ကျွမ်းကျင်စရာတဆူဖြစ်ခြင်းနဲ့တက်30ရွယ်ကိုမျိုးချစ်စော်တယောက်တူထိုးတဲ့ပစ္စည်းကလေးရာစုံလင်နဲ့အလုပ်ရှုပ်နေပါတယ်။ဒီပြမျိုးနဲ့ချက်ခတ်တ်ပင်ရွာသားတူဖြစ်ပြီးတိုင်းနိုင်ငံတောက်ပိုင်းစူလက်မြို့မှာပဲသူ့အိမ်မက်ပြတ်တဲ့တူဆရာအိမ်မက်ကိုတဆွမ်းသလောက်အကောင့်တဲပေါ်နေတာပါ။တိုင်းနိုင်ငံကိုရောက်လာတာ10နှစ်လောက်ရှိပြီဖြစ်တဲ့ကိုမျိုးချစ်စော်ဟာတက်တူထိုးတဲ့ပညာကိုကိုပငန်းကျုံကတိုင်းလူမျိုးစရာတယောက်စီမှာပြီးခဲ့တဲ့5နှစ်ဝန်းကျင်ကစတင်လေ့လာဆင်ပုခဲ့တယ်လို့ဆိုပါတယ်။ခုတော့တိုင်းလူမျိုးဆရာစီကနေသင်ယူထားတဲ့ပညာနဲ့သူ့အိမ်မက်ကိုလက်ရည်သွေးရင်းတိတ်တိတ်ကလေးအကောင့်ထဲပို့နေတာပါ။လက်ရှိမှာတော့တောင်ပိုင်းသားတွေပေါ်တဲ့ဇူလတ်ထာနေမျိုးကကိုစဆိုင်တစ်ခုမှအလုပ်လုပ်ရင်းတနေ့ကနေလို့အလုပ်ပိတ်ရမှာပဲချင်းချက်လောက်ကြီးထိုးပေးနေပါတယ်။သူ့စီမှာတတူလာထိုးတဲ့ပုတ်တဲတွေကတော့ဝတ်တို့မြမရွှေပြောင်းလောက်သားတွေပြကြပြီ။အလုံနာရက်တွေမှာလက်မလဲအောင်ထိုးနေရတာပါ။ဒါပေမဲ့တိုင်းနိုင်ငံမှာကနိုင်ငံခြားသားတွေအလုပ်ခွင့်မရှိဘူးလို့တားမြစ်ထားတဲ့အလုပ်တွေထဲမှာတတူထိုးတဲ့အလုပ်လည်းပါဝင်နေပါတယ်။တတူကပဲပြောလဲ။အများကခက်ခဲတယ်။ကြည့်လိုက်ရင်တော့လွယ်လွယ်လေးပဲဖြစ်တယ်။တကယ်ကောက်ကြောနေညီဖို့အများကလိုအပ်တယ်။တားရည်ရပည်ရည်ကြပါမလို့နော်။ဈေးဝင်အောင်အများကြီးလိုအပ်တယ်။ခက်ခဲတော့မြန်တယ်ကျွန်တော်တို့လည်းပြောမယ်။ဒီထိုင်းမှာတတူထိုးရပါဒီလိုက်စင်ရပါလို့ရှိသေးဘူးနော်။လိုက်စင်ရပါလို့ရှိသေးဘူးအဲ့မဲ့ကျွန်တော်ကလည်းဆက်မရှိထိုးတဲ့ချိန်မှာဆိုတော့သူတို့ဘလိတ်ဖမ်းရတယ်ကြောက်ရတာပေါ့အဲဒီမှာဒီချက်ချင်းနေလို့ရတဲ့ချက်ချင်းတော့ဝေရမြင်မှာပဲဒါဒူးဆိုင်ကဖွေရင်ဘဝကိုပြတ်တန်းသွားချင်တယ်လို့သူရဲ့အိမ်မက်ကိုပြောပြပါတယ်ဒါပေမဲ့ဝေရမြင်မှာဒူးဆိုင်လေးနဲ့ပြတ်တန်းချင်တဲ့ကိုမျိုးချစ်စော်ရဲ့အိမ်မက်ကတော့ဝချင်းကြည့်လာမယ်ဆိုတာမသိနိုင်သေးပါဘူးခင်ဗျာ